ဒီကနေ့ဇွန်လ26ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးပါရမယ်။2021ခုနှစ်အတွင်းရေကောက်ပွဲမှာတမတော်ထိပ်တန်းအရာရှိတွေရွေးကောက်ပွဲဝင်ပြိုင်ဖို့မရှိဘူးဆိုတဲ့သတင်းနဲ့ရန်သူမှအမျိုးသားအမျိုးသမီးခွဲခြားထားတာမရှိဘဲကျူးလွန်တဲ့အကြမ်းဖက်မှုအရတရားဥပဒေတိုင်ဆောင်ရွက်မယ်လို့တမတော်သတင်းမှပြန်ကြားရေးအဖွဲ့ကပြောလိုက်တဲ့သတင်းတွေအတွင်းဖိလစ်ပိုင်၊
Indonesia, Eri Nangane Pawane, Agada Nyo Pang Pwene, Pubami, Yamaga, Koban Jodu, Ludin Thomas, Sertanego, Chishu Yayamava. Shantuma, Amyota, Amyotami, Quetara, Mashibe, Julone, a Jampamu Ya, Dia Ubre Dain Sawya Melo, Tamara, the Rema, Bianjai Apwe, a Dwen Yemu, Bumujo, Zomin, Tonga, Yolai Bare, Pui Nuega, the Tame Pibu Taraba. Yanuma, Muta, Mutami, Quetara, Mashibe, Julone, a Jampamu Ya, Dia Ubre Dain Sawya Melo, Tamara, the Rema, Bianjai Apwe, Dwen Yemu, Bumujo, Zomin, Tonga, Yolai. ใต้ไข่ของเราช่วงนั้นเนี่ยผมไม่ได้ซื้อมาซื้อยี้ยาเป่าเนี่ยซื้อยี้ยาเป่าเนี่ยเลยคือโควิดออกมาเนี่ยก็เลยว่ามีอะไรใต้ไข่ของใต้ไข่ของเช่นยังมีอะไรเยอะเช่นยังมีมาแล้วอยู่ตรงนี้อยู่ตรงนี้ก็จะมีสิตัวเนี่ยอยู่ตรงนี้ที่ตรงนี้ตัวเนี่ยที่ตรงนี้จะแข็งดีอย่าง เดี๋ยวนี้ใช่ตัวสองเดือนแล้วเจ้าพ่อมูอุบลเนี่ยเดียร์สวยสุขขยันตัวเรียนมาอยู่ที่มีเรื่องเป่าเวลาเรื่องปอวิบามุเรื่องชินีบีจุฬาลักษณ์สังกายนี่ก็จำเราตรีมันเปลี่ยนใจกรมรีตรีสาชินเลยเว้ยมาจำเราเหตุผลอะไรกูไม่มีอย่ามารอไอ้ลูกจบเปลี่ยนพี่จ้าเกล้าพี่ปารีที่เกี่ยวกับจุฬาลักษณ์ต้องยันนี่ก็ยังคันบีเนี่ยเจ้าพิมพ์มีเนี่ยยินดีด้วยเจ้าอยากมีตัวมีตัวอุโก้จำเราก็จำเป็นมูอุบลเนี่ยพันสิทธิ์เดียร์
ကျွန်တော်တို့ရဲ့အကြံဖတ်မှုအရအသက်50-30နှစ်အရွယ်တော်ပြားမှာအသက်40အရွယ်တော်လာတန်းခင်းတဲ့ရတနာအောင်ဇက်ဖွဲ့ကဇက်ဆီယာမှာဖြစ်သူတို့ကိုတက်မတော်ကအကြံဖတ်မှုတိုက်ဖြတ်ရေးဥပဒေနဲ့တရားစွဲထားတာဖြစ်ပါတယ်။ဒါပေမဲ့လက်ရှိအချိန်ထိဆွဲဆိုခံရတဲ့ပုံမှန်နဲ့ပတ်သက်ပြီးရှင်းရှင်းလင်းလင်းမသိရှိရသေးပါဘူး။ဒီဟာကအမျိုးသမီးရဲ့အမျိုးသားရဲ့6ယောက်ဖမ်းထားတယ်။အမျိ
ကျွန်တော်တို့ရဲ့အကြံဖတ်မှုအရာဒီလိုရတော့ဆုံးရောက်ဖမ်းတယ်ရတော့သူရယူတယ်လို့ဆိုအဲ့လိုခင်နေကြတာနှစ်ယောက်ဖြစ်ကောင်းလည်းဖြစ်နိုင်တယ်ဒါပေမဲ့ရတဲ့ရွာကရတဲ့တဲ့ဥပဒေကိုကျူးလွန်တာမကျူးလွန်တာကတပိုင်ဥပဒေကိုပြပြီးတော့ဆွဲတယ်ဒီလူကြီးကအကြံဖတ်တဲ့လောက်ကိုလှုပ်ရှင်နဲ့လုပ်မယ်မလှုပ်ရှင်နဲ့မလုပ်ဘူးဒါပေမဲ့အကြံမဖတ်ပြီးမှလည်းအကြံဖတ်တယ်ဆ
ဥပဒေနဲ့တရားစွဲဖမ်းဆီးခံရသူပေါင်း980ကျော်ရှိနေတယ်လို့ရခိုင်တိုင်းရင်းသားမျိုးနွယ်များအစည်းအရုံး IEC ရဲ့စီရင်အချက်လက်တွေအရသိရပါတယ်။လာမယ့်2020အထွေထွေရွေးကောက်ပွဲမှာတမတော်ထိပ်တန်းအရာရှိတွေရွေးကောက်ပွဲဝင်ပြိုင်ဖို့မရှိဘူးလို့သိရပါတယ်။ဒီသတင်းကိုနေပြီးတော့အခြေစိုက်သတင်းထောက်တန်ထောင်ကပေးပို့ထားတာပါ။လာမယ့်နိုဝင်ဘာ10ရက်နေ့မှာကျင်းပမယ့်2020အထွေထွေရွေးကောက်ပွဲမှာတမတော်ထိပ်တန်းအရာရှိတွေရွေးကောက်ပွဲဝင်ပြိုင်ဖို့မရှိဘူးလို့သိရပါတယ်။ပြီးခဲ့တဲ့2010အထွေထွေရွေးကောက်ပွဲနဲ့2015အထွေထွေရွေးကောက်ပွဲတွေမှာတက်မတော်ရဲ့ထိတ်တန့်အရာရှိတွေဟာတက်ကနေအငိမ့်စားယူပြီးပြည်တော်စုချက်ခံရေးနဲ့ဖွံ့ဖြိုးရေးပါတီကနေဝင်ရောက်ရှင်ပြိုင်ခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲတွေတုန်းကဆိုရင်ဗိုလ်ချုပ်တွေဒုတိယဗိုလ်ချုပ်ကြီးတွေဗိုလ်ချုပ်ကြီးယာထူးရထားသူတွေဟာရွေးကောက်ပွဲနီးလာရင်အရွက်ဝတ်လဲပြီးရွေးကောက်ပွဲဝင်ကြတာပါ။တက်မတော်ရဲ့ဖွဲ့စည်းပုံမှာတတိယအကြီးဆုံးဖြစ်တဲ့ကြီးရည်လေးညှိနှိုင်းကုတ်ကဲရေးမှုတွေအထိဝင်ရောက်ရှင်ပြိုင်ခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့မကြောင်ခင်ကျင်းပတော့မဲ့ရွေးကောက်ပွဲမှာတော့တက်မတော်ကထိတ်တန့်အရာရှိတွေရွေးကောက်ပွဲဝင်ပြိုင်မှုမရှိသလိုတင်ပြထားတာလည်းမရှိဘူးလို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဗိုလ်မှူးချုပ်ဇော်မင်းထွန်းကပြောပါတယ်။ကျွန်တော်ပြောလိုတာကအချက်ပြောလိုတာကအခုချိန်ကြီးမရှိသေးဘူး။ရခိုင်ပေါ့နော်။ဒါတွေကမီဒီယာတွေကလည်းမီဒီယာကတူပါ။ပါရကောက်ကိုကြည့်ရအောင်။ရခိုင်ဖြစ်စဉ်ပါရကောက်ကိုကြည့်မှတင်ရတဲ့အမှုရှိခဲ့တဲ့အမှုရှိမှာပေါ့။အဲကျွန်တော်ပြောတာရခိုင်အတိုင်းတော်ဖြစ်လာမယ့်2020အထွေထွေရွေးကောက်ပွဲမှာတက်ခိုင်ရေးပါတီကနေဝင်ရောက်ရှင်ပြိုင်မဲ့ကိုယ်တည်းလောင်းတွေရှိနေပြီးဗိုလ်မှူးချုပ်အဆင့်ထိအမြင့်ဆုံးတာဝန်ထမ်းဆောင်သူတွေအထိသာပါတယ်လို့မြစ်စီမကစုံစမ်းသိရပါတယ်။လက်ရှိအချိန်မှာတော့တက်ခိုင်ရေးပါတီကကိုယ်တည်းလောင်းအချုပ်ဟာသူတို့ဘယ်နေရာကနေဝင်ရောက်ရှင်ပြိုင်မယ်လို့ထုတ်ပေါ်ပြောဆိုနေပေမဲ့ကိုယ်တည်းလောင်းအားလုံးရဲ့အမည်စင်းကိုတော့ပါတီကထုတ်ပေါ်ကြေညာခြင်းမလုပ်သေးပါဘူး။ဒီနေ့တော့ကျွန်တော်ပြောနိုင်ရခိုင်လိုမရှိဘူးကကျွန်တော်ပြောပဲလို့။အဲကျွန်တော်တို့ပြည်ပေါ့ဟိုရွေးကောက်ပွဲမှာဒီ
ီနေ့ကျွန်တော်တို့ဒါ25ရက်ရှိပြီ။ဒါ9ရက်နေ့ဒီကျွန်တော်စီရင်ပြီ။9ရက်နေ့ဒီ9ရက်နေ့ဒီစီရင်တတ်ခံဖြစ်တယ်။တချို့လည်းပြောပြီးပြီ။ဒီရည်ဒီတော့ဒီတချို့ပါတီတချို့ပါတီဒီပေါက်ပွဲပေါ့နော်။အမိစီရင်ဒီဒီပေါက်ခံနေပြီပေါ့နော်။ဒီပေါက်ခံနေပြီဒီစီရင်ထုတ်ပြန်နေပြီ။ကျင်းတော်ကျင်းကျွန်တော်ပြောတိုင်းလာတာတော့အခုနောက်တော့အခုချိန်ကြီးတော့ကျွန်တော်ဟိုမိသားစုကရှိဘူးအပတ်တဲ့အချက်ကတော့အဲတခင်းလို့မဖြစ်ပါဘူးလို့ပြောတယ်ကျွန်တော်မဖြစ်ပါဘူးသတင်းတော်ရှင်းလင်းပွဲပြုလုပ်ခဲ့တဲ့ဇူလိုင်25ရက်နေ့ထိမစ္စမရဲ့စုံစမ်းသိရတဲ့သတင်းချက်လက်တွေအရတမတော်ကနေအငိမ့်သားယူပြီးရွေးကောက်ပွဲဝင်ပြိုင်မဲ့အရေးအတွက်ဟာ10ရောက်ကျော်ပဲရှိတယ်လို့သိရပါတယ်ကျွန်တော်တန်းထိုက်အောင်ပါခင်ဗျာပြည်အောင်စုရွေးကောက်ပွဲခရိုင်ကော်မရှင်ကမြိတ်ခရိုင်တဲကနိုင်ငံရေးပါတီ၉ခုကိုခေါ်ယူတွေ့ဆုံခဲ့တယ်လို့သိရပါတယ်ဒီမိုးသွေးရဲ့သတင်းပေးပို့မှုကိုကြည့်ရအောင်ပါ2020ခုနှစ်နိုဝင်ဘာလထက်မှကျပ်ပပြုလုပ်မယ်ပါတီစုံဒီမိုကရေစီထွတ်ထွတ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးဘိတ်ခရိုင်ထဲမှာရှိတဲ့ပါတီတွေနဲ့ပြည်အောင်စုရွေးကောက်ပွဲကော်မရှင်တို့အကြားချိတ်ဆက်မှုအကောင်စုဖို့အတွက်ဇူလိုင်လ24ရက်နေ့ကတွေ့ဆုံမှုပြုလုပ်ခဲ့ပါတယ်အခုလိုနိုင်ငံရေးပါတီတကူခေါ်ယူတွေ့ဆုံတာဟာရွေးကောက်ပွဲမတိုင်မီနဲ့ရွေးကောက်ပွဲကာလအတွင်းဥပဒေဤဥပဒေတကူကော်မရှင်အဖွဲ့နဲ့ပါတီတွေအကြားပူးပေါင်းဆောင်ရွက်သွားဖို့ရည်ရွယ်ပြီးအဓိကတာတွေ့ဆုံဆွေးနွေးခဲ့ကြတယ်လည်းဖြစ်ပါတယ်ကျွန်တော်တို့ဒီအထွေထွေရွေးကောက်ပွဲဒီကျစ်ပါတဲ့အခါမှာပါတီတွေရဲ့ကျွန်တော်တို့ကော်မရှင်နဲ့မလွဲ့မသွေဆက်ဆံရမှာခံတာတွေရှိလာအဲ့လိုရှိတဲ့အခါမှာရွေးကောက်ပွဲကာလမတိုင်ခင်ရောရွေးကောက်ပွဲကာလတွင်ရောရွေးကောက်ပွဲကာလနောက်ပိုင်းရောကျွန်တော်တို့ဥပဒေနည်းဥပဒေနည်းအညီဆောင်ရွက်ကြရမှာတဦးနဲ့တဦးရင်းရင်းနှီးနှီးပူးပေါင်းဆောင်ရွက်ဖို့နော်ဟိုနားလည်မှုရှိဖို့အတွက်အဓိကကြီးပဲပြီးတော့ကျွန်တော်တို့ပါတီရဲ့ပြည်စုံချွေးနေခြင်းဖြစ်ပါဒါအပြင်2020ခုနှစ်တွေ့တွေ့ရွေးကောက်ပွဲအတွက်ဇူလိုင်လ25ရက်နေ့မှာမက်ဆာနက်ရှင်ပြည်သူတွေရဲ့မက်ဆင်းရင်းတွေကိုရက်ွက်အလိုက်စတဲ့ကြောင့်ညံနေပြီဖြစ်တာကြောင့်နိုင်ငံရေးပတ်တူဒီအနေနဲ့မက်ဆက်စီရဲ့ချစ်ပုံစံမျိုးမဟုတ်ပဲမက်ဆင်းရင်းတွေကိုလာရောက်ကြည့်ရှုစစ်ဆေးဖို့ကိုကူညီပေးဖို့လိုအပ်တယ်လို့ဆိုပါတယ်မက်ဆင်းစကြညာတော့မယ်ဆိုတဲ့အာကိုသူတို့တွေဝမ်းဝမ်းပြီးတော့စောစောမက်ဆက်စီရုံချင်းပုံစံမရောက်တော့ကူညီရှင်မျိုးနဲ့ကူညီစေခြင်းလို့ကိုတို့ကအသိပေးတယ်ပြီးရင်သူတို့တွေနဲ့ကိုတို့ဆောင်ရွက်စေခြင်းဓာလေးတွေကိုတစ်ခါတည်းချပြလိုက်တယ်တစ်ခါတည်းရှင်းပြတယ်ဒါတော့ပါပဲမင်းစင်းပြုစုပြီးတော့ကိုလိုတွေစီကိုရောက်လာတဲ့ဆင်းတွေကိုကိုတို့ကပြုစုရတာအဲ့တော့တိကျမှန်ကန်ခြင်းမှန်ကန်မှုရှိခြင်းမရှိခြင်းဆိုတာကဒီမင်းစင်းကိုလာကြည့်မဲ့သူတွေကပဲသုံးပြပေးရမှာဒီမင်းစင်းကြီးမှန်ခြင်းမမှန်ခြင်းဆိုတာဘက်ကီရဲ့အနေနဲ့2025ရွေးကောက်ပွဲကာလမှာနိုင်ငံရေးပါတီချက်ကူကဝင်ရောက်ရှင်းပြခဲ့ပြီးအခု2020ရွေးကောက်ပွဲမှာပါတီတက္ကူတိုးလာတာကြောင့်စုစုပေါင်း၉ပါတီအထိရှိလာပြီးဖြစ်ကမဲပေးတဲ့မဲဆန္ဒရှင်အနေနဲ့ကတော့ပြီးခဲ့တဲ့ရွေးကောက်ပွဲနဲ့ကွာဟမှုတိတ်မရှိဘူးလို့ပြောပါတယ်ဘက်ကီရဲ့အတွင်းမှာမဲပေးနိုင်တဲ့မဇနာရှိစုစုပေါင်းဦးကြီးမှာ 9,410 ဦးရှိတယ်လို့တော်မရှိသူတွေကပြောဆိုထားပါတယ်။ကျွန်တော်ဒီမိုသေးဘေးမြူကသတင်းပေးပို့ထားပါတယ်။ဒုတိယလုံးက NLD ပဲဆိုတဲ့ဆိုင်းဘုတ်တွေစိုက်ထူထားတာဟာဇူလိုင်4ရက်လောက်မှာလူမှုကွန်ရက်ဆာမျက်နှာမှာပြန့်နှံ့လာခဲ့ပါတယ်။အခုတော့ပြည်ခိုင်ပြိုးပါတီကတိုင်ကြတာကြောင့်ပြန်ဖြုတ်သိမ်းလိုက်ကြပြီဆိုတဲ့သတင်းကိုတော့လိုက်ဇနာဘုတ်ကဆက်ပြောပြပါလိမ့်မယ်။မန္တလေးတိုင်းဒေသကြီးကျောက်ပြောင်းမြို့နယ်အင်ပင်ကျွော်မှာဒုတိယလုံးက NLD ပဲဆိုတဲ့ဆိုင်းဘုတ်တွေစိုက်ထူထားမှုကိုဖျက်သိမ်းလိုက်ပြီးဖြစ်တယ်လို့အင်မီကြီးရွာတာဝန်ခံကဆိုပါရယ်ဒုတိယလုံးက NLD ပဲဆိုတဲ့ဆိုင်းဘုတ်တွေစိုက်ထူထားမှုနဲ့ပတ်သက်ပြီးဇူလိုင်4ရက်ခန့်ကလူမှုကွန်ရက်ဆာမျက်နှာပေါ်မှာပြန့်နှံ့လာခဲ့တာပါအဲ့ဒီနောက်ဆိုင်းဘုတ်စိုက်ထူမှုနဲ့ပတ်သက်ပြီးမြို့နယ်ရွေးကောက်ပွဲကော်မရှင်ကိုပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကတင်ကြားခဲ့တာကြောင့်ဆိုင်းဘုတ်ကိုပြန်လည်ဖျက်သိမ်းဖို့ကော်မရှင်ဘက်ကကြီးရွာတာဝန်ခံစီဇူလိုင်လ24ရက်နေ့ကစာရေးသားပေးပို့ခဲ့တယ်လို့အင်ပင်ကြီးရွာတာဝန်ခံဦးတင်ဝင်းမောင်ကပြောပါတယ်။အင်မင်အမေစုဒီကွာလုံးကအင်မင်မဲ့ဆိုပြီးတော့ဆိုင်းဖို့သူလို့ဆိုပြီးတော့ကျွန်တော်တို့ဒီမှာဆိုင်းဖို့ပြန်ဖြုတ်ရတယ်လေ။ဟိုပါဟိုဘောဥရီနဲ့မညီမျိုးတွေပေါ့နော်။မညီမျိုးလို့ဆိုကိုယ်သဘောနဲ့ကိုယ်တူရဲဆိုတဲ့သဘောမျိုးနဲ့ဖြစ်သွားတော့ကျွန်တော်အတိုင်တော့ဖြစ်တော့ပြန်ဖြုတ်လိုက်ရတယ်။ပြီးခဲ့တဲ့ရက်ပိုင်းကကြောက်ပတောင်းမြို့နယ်အင်ပင်ကြီးရွာနဲ့ကြီးရွာတချို့အပြင်ပဲခူးတိုင်းဒေသကြီးစီကုံကြီးရွာမကွေးတိုင်းဒေသကြီးရင်းငန်ကျေးရွာတို့မှလည်းအလားတူဆိုင်းဘုတ်တွေကိုစိုက်ထူခဲ့ကြပါတယ်။အဲဒီလိုဆိုင်းဘုတ်စိုက်ထူတာဟာမဲဆွယ်ကာလမဟုတ်သေးတဲ့အပြင်ဆိုင်းဘုတ်မှာမဲပေးတဲ့ပုံစံထည့်သွင်းထားပြီးတရွာလုံးကကျေးရွာသူကျေးရွာသားတွေဟာ NLD ပါတီကိုအားပေးထောက်ခံသူတွေမဟုတ်တဲ့အတွက်
ဥပဒေနဲ့မညီတာကြောင့်အခုလိုမျိုးသက်ဆိုင်ရာမြို့နယ်ရွေးကောက်ပွဲကော်မရှင်ထံတိုင်ကြားရတာဖြစ်တယ်လို့ပါတီပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းဦးကဆိုပါတယ်။ဆိုလိုတာကတော့တရွာလုံးက NLD ပဲဆိုတဲ့စာသားကြီးဒါသည်တရင်မှထုတ်ပြန်မှုတစ်ခုလိုပဲကျွန်တော်ပြောရမှာဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်ပါတီဇွန်ဒီမိုကရေစီစနစ်ပြတဲ့အတွက်နော်တရွာလုံးအနီမဟုတ်လို့တရွာလုံးနဲ့အစိုးရမဖြစ်နိုင်ပါဘူး။ဒီလိုပဲတရွာလုံးအဝါတရွာလုံးအပြာလည်းမဖြစ်နိုင်ပါဘူး။ဒါကြောင့်ဒါစီဥပဒေနဲ့မညီတဲ့အတွက်ကျွန်တော်တို့ဒီသက်ဆိုင်ရာကွန်ရှင်ဖွဲ့ဝဲထံကိုသူ့အစင်လိုက်တင်ပြတယ်တင်ပြလို့အဲ့ဒီနေရာမှာနေโอเคရပြီအတင်ပြလို့မှမရဘူးဆိုရင်တော့ကျွန်တော်တို့ကအစင်စင်သောကွန်ရှင်ဖွဲ့ဝဲတွေကနေအစင်နောက်ဆုံးဒီတောင်သူရွေးကောက်ပွဲကွန်ရှင် UC ကိုတင်ပြသွားမှာဖြစ်တယ်အဲ့ဒီလိုမျိုးဆိုင်းဖို့စိုက်ထူခြင်းကိုဥပဒေနဲ့အညီလှုပ်ဆောင်တာဖယ်ရှားလိုက်တယ်ဆိုတာကိုလေပါတီအနေနဲ့ကန့်ကွက်စရာမရှိဘူးလို့ပြည်တော်စုချင်းခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းကပြောပါတယ်ဒါအပြင်ရွေးကောက်ပွဲမဲဆယ်ကာလမတိုင်မီမှာအခုလိုမျိုးမဲဆွယ်တဲ့အခြေအနေမျိုးတွေမဲဆွယ်မှုနဲ့သက်ဆိုင်တဲ့ဆိုင်းဖို့စိုက်ထူမှုတွေနဲ့ပတ်သက်ပြီးပါတီအနေနဲ့စောင့်ကြည့်မှုတွေပြုလုပ်နေပြီးတွေ့ရှိပါကကော်မရှင်ထံတိုင်ကြားမှုတွေဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့ပြည်အောင်စုကြံ့ခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းကပြောပါတယ်ကျွန်မကတော့လက်ရတနာပို့ပါအရင်အစိုးရအဆက်ဆက်ကချေယူခဲ့ပြီးပြန်ဆက်ဖို့ကြံနေတဲ့ပြည်ပကျွေးမိတွေမှာတရုတ်နိုင်ငံကချင်းငွေတွေအများဆုံးဖြစ်တယ်လို့ပြည်သူ့ဝန်ဆင်ပူပေါင်းကော်မရှင်ဒုတိယဥက္ကဋ္ဌကပြောကြားပါတယ်။ဒီသတင်းကိုနေပြည်တော်အောင်မြတ်သူကပြောပြမှာပါ။အရင်အစိုးရအဆက်ဆက်ကချေယူခဲ့ပြီးပြည်ဆက်ရန်ကြံနေတဲ့ပြည်ပကျွေးမိတွေမှာတရုတ်နိုင်ငံကချင်းငွေတွေအများဆုံးဖြစ်တယ်လို့ပြည်သူ့ဝန်ဆင်ပူပေါင်းကော်မတီဒုတိယဥက္ကဋ္ဌဦးအောင်မင်းကလွှတ်တော်ကိုအစီရင်ခံခဲ့ပါတယ်။ပြည်ထောင်စုအစိုးရဘက်ကနေပေးပို့ထားတဲ့2018-2019ဘဏ္ဍာရေးနှစ်အစိုးရရဲ့ကျွေးမိဆိုင်ရာနှစ်ပတ်လည်အစီရင်ခံစာနဲ့ပတ်သက်ပြီးပြည်သူ့ဝန်ဆင်ပူပေါင်းကော်မတီရဲ့လေးလံတွေးကြည့်ချက်နဲ့သဘောထားမှတ်ချက်အစီရင်ခံစာကိုလွှတ်တော်ကိုဖတ်ကြားတင်ပြရမှာထည့်သွင်းပြောခဲ့တာပါ။2019ခုနှစ်စက်တင်ဘာ30ရက်နေ့အထိနိုင်ငံရဲ့ပြည်ပကျွေးမိမှာအမေရိကန်ဒေါ်လာ 13.89 တန်းဖြစ်ပြီးတရုတ်နိုင်ငံကိုပေးဆက်ဖို့ကြံတာကတော့ကန်ဒေါ်လာ 3214.79 တန်းဖြစ်တယ်လို့ပြည်သူ့ငွေစင်ပူပေါင်းကော်မတီရဲ့အစီရင်ခံစာအရသိရပါတယ်။အဲ့တော့ဒီဇာတ်မှာရက်စင်းနဲ့ဆွမ်းဝင်ဌာနစာချုပ်တံပိုးရောထုတ်ဥတုံးဆွဲမှုရောပေးဆက်ရန်ကြံွေရောအများဆုံးဖြစ်တော်ဦးတွေ့ရှိရမှာဖြစ်ပါတယ်။ဒီဇာတ်မှာပါရှိတဲ့စီမံကိန်းနဲ့ရခိုင်စီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနအနေနဲ့ဒုတိယအများဆုံးဖြစ်ပေမဲ့လည်းစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနသည်နိုင်ငံတော်ကိုယ်စားချေယူဆောင်ရွက်ပေးရခြင်းသာအများစုဖြစ်ပါတယ်။လက်စစ်နဲ့ရခိုင်စက်မှုဝန်ကြီးဌာနအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ချေယူမှုဟာဒုတိယအများဆုံးနဲ့ကြွေးကြံမှာလည်းဒုတိယအများဆုံးဆိုတာကိုတွေ့ရှိရပါတယ်။အဒီကြွေးမိတွေဟာ88မတိုင်မီ88-89နဲ့2010-2011ကာလအတွင်းမှာအများဆုံးချေယူခဲ့တဲ့ချင်းငွေတွေပဲဖြစ်ပါတယ်။အဲ့တော့ဒီချင်းငွေတွေရဲ့ပမာဏနဲ့တုံးဆဲထားတဲ့ပမာဏနဲ့ဒီနေ့နိုင်ငံပိုင်ဆက်ရုံအလုပ်ရုံတွေရဲ့အခြေအနေကိုနှိုင်းယှဉ်ကြည့်မယ်ဆိုလို့ရှိရင်စက်မှုကဏ္ဍအတွက်ချင်းငွေရယူပြီးတော့ရင်းနှီးမြုပ်နှံခြင်းကနေပြီးနိုင်ငံတော်အနေနဲ့အပြည့်အဝအကျိုးခံစားမှုမရှိဘူးလို့ကျွန်တော်တို့တုံ့တက်ရရှိပါတယ်။ဒီချက်ဟာကျွန်တော်တို့လက်ရှိချင်းငွေစီမံကိန်းများအနေနဲ့ချင်းငွေတွေကိုတုံးဆဲတဲ့နေရာမှာနိုင်ငံတော်အတွက်ထိရောက်အကျိုးရှိအောင်တုံးဆဲဖို့အထူးအရေးကြီးကြောင်းတင်ကန်းစာရယူရမယ့်အချက်ပဲဖြစ်ပါတယ်။ကင်းကနန်းအချက်လက်နဲ့တမိုင်းဟာဖြောက်ဖြက်လို့မရပါဘူး။ဒါကြောင့်ကျွန်တော်တို့အနေနဲ့အနာဂတ်မျိုးဆက်သစ်တွေအတွက်တမိုင်းကြီးမတင်ရစ်စေဖို့လက်ရှိကျွေးမိတွေနဲ့ပတ်သက်ပြီးတော့အထီရောက်ဆုံးစီမံခန့်ခွဲတုံးဆွဲဖို့လိုအပ်နေပြီဖြစ်ကြောင်းပေါ်ပြလိုချင်ပဲဖြစ်ပါတယ်။1988မတိုင်မီကာလနဲ့2016-2019ခုနှစ်ကနေပြီးမှ2018-2019ခုနှစ်ကာလအတွင်းမှာချေယူခဲ့တဲ့ချင်းငွေတွေဟာတုံးတုံးတက်တာဆုံးနဲ့ချင်းငွေတက်တန်းအခြေကြဆုံးဖြစ်တယ်လို့အစီရင်ခံစာကနေသိရပါဗါတယ်။1988ခုနှစ်မတိုင်မီနဲ့1988-89နဲ့2010-2011ကာလအထိချုပ်ဆိုခဲ့တဲ့ချင်းငွေတွေကိုတော့လက်ရှိအချိန်မှာထုံးယူသုံးစွဲခြင်းမရှိတော့ဘဲပြန်လည်ပေးစားမှုတွေသာရှိနေပြီးချုပ်ဆိုခဲ့တဲ့ချင်းငွေရဲ့94%ကိုထုံးယူသုံးစွဲထားတယ်လို့ပြည်သူ့ငွေစင်ပူပေါင်းကော်မတီဒုတိယဥက္ကဋ္ဌဦးအောင်မင်းကပြောပါတယ်။ဒီရရကြည့်မယ်ဆိုရင်ပထမချိန်ပြည်တော်စုလွှတ်တော်ကာလဖြစ်တဲ့2017-2012ကနေ2015-2016ခုနှစ်မှာပြည်ပချင်းငွေစာချုပ်ချုပ်ဆိုထားမှုက US ဒေါ်လာတန်ပေါင်း6,489တန်းနဲ့အများဆုံးဖြစ်နေတာကိုတွေ့ရှိရမှာဖြစ်ပါတယ်။ဒါပေမဲ့လည်းဒုတိယအချိန်ပြည်တော်စုလွှတ်တော်ကာလဖြစ်တဲ့2015-2016ကနေပြီးမှ2018-2019ခုနှစ်မှာတော့US ဒေါ်လာ4,346တန်းသာရှိပေမဲ့လည်းဒီဒုတိယချိန်ပြည်ထောင်စုတော်တက်တန်းကာလဟာ2019-2020ခုနှစ်နဲ့2020-2021ခုနှစ်ပထမ6လဆိုတဲ့တက်တန်း18လကြာရှိသေးတဲ့အတွက်
ချင်းငွေစာချုပ်ချုပ်ဆောင်နိုင်မှုဟာခုတည်းတိုးတက်လာမယ်ဒီတာဖြစ်ပါတွေ့ရမှာဖြစ်ပါတယ်ဒါအပြင်ပြည်ပကျွေးမိတွေကိုရခိုင်အစိုးရဆက်ဆက်ကထုတ်ယူပြီးတမတ်ကာလမှာပြန်မဆက်ခဲ့တာကြောင့်အကျွေးတချို့လျှော့ပေးသည့်တိုင်အောင်မူလအရင်ထက်တိုးနဲ့နောက်ကျခြေတွေကပုံများနေပြီးအစိုးရကပေးရှင်နေရတယ်လို့ဥအောင်မင်းကလွှတ်တော်ကိုတင်ပြပါတယ်2017-2019ခုဘန်နာရေးနဲ့အစိုးရရဲ့ကျွေးမိဆိုင်ရာနှစ်ပတ်လည်အစည်းအဝေးကစားနဲ့ပတ်သက်ပြီးဆွေးနွေးလိုတဲ့လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ဇူလိုင်28ရက်နေ့နောက်ဆုံးသားပြီးပြည်ထောင်စုလွှတ်တော်ရုံညွှန်ကြားမှုချုပ်ထံအမည်အစင်းပေးတင်ကြဖို့နိုင်ငံကကြေညာခဲ့ပါတယ်ကျွန်တော်အောင်မြတ်သူပါခင်ဗျာဂျိုဒုလွတ်တင်မဲ့တည်င်းကိုဆက်ချင်ပါတယ်မြန်မာနိုင်ငံကပထမဆုံးဂျိုဒုလွတ်တင်မှုပြင်ဆင်နေပါပြီဖိလစ်ပိုင်ဗီယက်နမ်နဲ့အင်ဒိုနီးရှားတို့ပါတဲ့အာကာသညွှန်ပေါင်းအဖွဲ့နဲ့ပူးပေါင်းပြီးလွတ်တင်မှုပြင်ဆင်နေတဲ့အဲဒီဂျိုဒုဟာတိုင်ဖွန်းမော်တိုင်းငလျင်နဲ့ရေကြီးဓာတ်တွေကိုထောက်လန်းပါပါ AFP ရဲ့တည်င်းပေးပို့မှုကိုကိုကားပြီးတင်ဆက်ပေးထားပါတယ်မြန်မာနိုင်ငံဟာသဘာဝပတ်ဝန်းကျင်ဘေးအန္တရာယ်ဖြစ်မှုကိုကာကွယ်ဖို့ရည်မှန်းပြီးနိုင်ငံတကာအာကာသညွှန်ပေါင်းအဖွဲ့နဲ့ပူးပေါင်းပြီးနိုင်ငံရဲ့ပထမဆုံးဂျိုဒုကိုလွတ်တင်ဖို့ပြင်ဆင်လျက်ရှိပါတယ်ကျိုးတူဟာတိုင်ဖွန်းမုန်တိုင်းငလျင်ရေစီးဆင်းမှုဆရာတွေကိုထောက်လန့်မှာဖြစ်ပြီးမြေယာအုံပြုမှုတီးနှံကြီးထွားဖွံ့ဖြိုးမှုနဲ့ရောဂါဖြစ်ပွားမှုဆိုင်ရာချက်လက်တွေကိုလည်းပေးနိုင်မှာဖြစ်ပါတယ်တိုးတက်တဲ့နည်းပညာတွေနဲ့ပူးပေါင်းဆောင်ရွက်တဲ့စိတ်ဓာတ်တွေနဲ့တူကျိုးတူတွေလွတ်တင်ခြင်းနဲ့အမေရိကန်ရုရှားနဲ့တရုတ်နိုင်ငံတို့လိုနိုင်ငံကြီးတွေကိုဆက်ပြီးအားကိုးစရာမလိုတော့မှာလည်းဖြစ်ပါတယ်ဖိလစ်ပိုင်ဗီယက်နမ်နဲ့အင်ဒိုနီးရှားစတဲ့နိုင်ငံတွေပါဝင်တဲ့အဲဒီအာကာသညွန်ပေါင်းဖွဲ့မှာမြန်မာအနေနဲ့ပထမဆုံးအာကာသဆိုင်ရာပူးပေါင်းပါဝင်မှုလည်းဖြစ်ပါတယ်စီမံကိန်းကိုဦးဆောင်တဲ့ဂျပန်အဖွဲ့အစည်းနှစ်ခုနဲ့တစ်ခုဖြစ်တဲ့ဟိုကိုင်ဒိုတက္ကသိုလ်ကယူကီဟီရိုတာကာဟာရှီကဈေးတက်တဲ့တာနဲ့ဂျိုဒုနည်းပညာကိုထုတ်လွှင့်ရမှာကမ္ဘာဗဟိုချက်ဖြစ်လာတဲ့နိုင်ဂျီးရီးယားနိုင်ငံကိုညွှန်ဆိုပြီးကြီးမားလေးလံပြီးဈေးကြီးတဲ့အရာဟာသိငယ်ပေါ်ပါပြီးတက်နိုင်တဲ့အရာဖြစ်လာခဲ့တယ်လို့ဆိုပါတယ်မိထီလာမှာရှိတဲ့မြန်မာနိုင်ငံလေကြောင်းနဲ့အာကာသပညာတက္ကသိုလ်ပေါမောက်ခချုပ်ဒေါက်တာကြည်တွင်ကဂျိုဒုနဲ့ပတ်သက်ပြီးအခုလိုပဲရှင်းပြပါတယ်ဆိုင်ပြိုရီတက်တော် land use urban planning fishery the weather forecast အခုလုံးကဆောက်ပြီးတော့ကျွန်တော်ဒီ art observation ပေါ့နော်ကဘာမြေလေးလာရေဂျိုဒုကိုအသုံးပြုပြီးဆိုဟိုဒီဟာလေးဆိုကျန်တဲ့မြန်မာပြည်မှာရှိတဲ့ကျန်တဲ့ sector တွေအကုန်လုံးအတွက်လိုအပ်ချက်ရှိတာ art observation ဆိုအဲ့ဒါကြတော့ဒီခါကျွန်တော်ကဂျိုဒု site ကိုသေးသေးထိအောင်ကျွန်တော်တို့ကဆောက်ယူလို့ရအဲ့ဒါဆိုကုန်ကြစေဒေသတာတယ်ပေါ့နော်အခုတော့နိုင်ငံတကာသတင်းတွေကိုဆက်ချင်ပါတယ်ဟူစတန်မှာရှိတဲ့တရုတ်ကောင်စီဝင်ရုံကိုအမေရိကန်ကပိတ်ခိုင်းပြီးတဲ့နောက်မှာတော့တရုတ်ကလည်းလက်တော့ပြန်တဲ့အနေနဲ့ချန်ဒူးကအမေရိကန်ကောင်စီဝင်ရုံကိုပိတ်ခိုင်းလိုက်ပါပြီ။အမေရိကန်ကတော့တရုတ်တို့ဟာအမေရိကန်ရဲ့နည်းပညာတွေနဲ့ညာနာပစ္စည်းပိုင်ဆိုင်မှုတွေကိုခိုးယူဖို့လှုံ့ဆော်နေရကြောင်းကောင်စီဝင်ရုံကိုပိတ်ခိုင်းခဲ့တာပါ။ AFP ရဲ့သတင်းပေးပို့ချက်ကိုကိုကာဘီတင်ဆက်လိုက်ပါတယ်ကြည့်ရှုကြည့်အောင်ပါ။ဟူစတန်မှာရှိတဲ့တရုတ်ကောင်စီဝင်ရုံဟာဒဇိုလုတ်ထောက်လန်းမှုနဲ့ညာနာပစ္စည်းခိုးယူရာအချက်အချာဖြစ်တယ်လို့အမေရိကန်ကဆက်ဆွဲပြောဆိုပြီးပိတ်သိမ်းဖို့ညွှန်ကြားလိုက်ပြီးတဲ့နောက်တရုတ်ကလည်းလက်တုံပြန်တဲ့အနေနဲ့ချန်ဒူမှာရှိတဲ့အမေရိကန်ကောင်စီဝင်ရုံးကိုပိတ်ဖို့တောက်ကြနေကအမိန့်ထုတ်လိုက်ပါတယ်။ဟူစတန်မှာလည်းတရုတ်တန်တမန်တွေထွက်ခွာသွားပြီးတဲ့နောက်အာဏာပိုင်တွေကအဆိုပါရုံးနေရာကိုဝင်ရောက်ခွင့်ကန့်သက်လိုက်ပြီးအမေရိကန်တာဝန်ရှိသူတွေကရုံးထဲဝင်ရောက်ခဲ့ကြပါတယ်။တရုတ်နိုင်ငံအနောက်တောင်ပိုင်းစီချွန်ပြည်နယ်ချန်ဒူမြို့ကအမေရိကန်ကောင်စီဝင်ရုံးမှာရဲဝင်တဲ့နေသားစင်လောက်စောင့်ကြနေကြပါတယ်။ဝင်နေတဲ့တန်ရှိသမားတွေဟာလည်းပစ္စည်းတွေရှင်းလင်းရင်အလုပ်ရှုပ်နေကြပါတယ်။အမေရိကန်တွေနောက်ဆုံးထွက်ခွာရမယ့်အချိန်ကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။ Houston Mission ကနေအမေရိကန်ရဲ့လေဝတ်ချက်တွေ၊မတ်ပုံတင်ဆေးဝါးနဲ့သိပ္ပံသူတေသနအချက်လက်တွေကိုခိုးယူဖို့ဆိုတော့လက်မခံနိုင်လောက်တဲ့ကြိုးပမ်းအားထုတ်မှုတွေဟာလစ်လျူမရှုနိုင်လောက်အောင်တိတ်ကိုစိုးရတယ်လို့ Washington တာဝန်ရှိသူတွေကပြောပါတယ်။ Houston ကတရုတ်ကောင်စီဝင်ရုံးကိုပိတ်တာဟာအမေရိကန်ရဲ့ညာနာပစ္စည်းပိုင်ဆိုင်မှုနဲ့ပုဂ္ဂိုလ်ကြီးရာချက်လက်တွေကိုကာကွယ်ဖို့ဖြစ်တယ်လို့အိမ်ပြည်တော်မျိုးသားလုံခြုံရေးကောင်စီပြောရေးဆိုခွင့်ရှိသူဂျွန်အာလီယက်ကပြောပါရယ်တရုတ်ကွန်မြူနတီပါတီဟာအမေရိကန်ရဲ့နည်းပညာတွေနဲ့ညာနာပစ္စည်းပိုင်ဆိုင်မှုတွေကိုခိုးယူဖို့လှုံ့ဆော်နေတာနှစ်ပေါင်းများစွာရှိပြီဖြစ်ပြီးဒီလှုံ့ရှားမှုအများစုဟာတရုတ်တန်တမန်ရေးဌာနကညွှန်ကြားတာတွေဖြစ်တယ်လို့ဆိုပါရယ်ဝါရှင်တန်အခြေချနေထိုင်တဲ့စင်ကာပူနိုင်ငံသားနိုင်ငံရေးအကြံပေးတယောက်ဟာလည်းတရုတ်ထောက်လန်းရေးတွေအတွက်အမေရိကန်တွေကိုပြစ်မှတ်ထားပြီးစီးယုံစုဆောင်မှုတွေလုပ်ခဲ့တာကိုဝန်ခံခဲ့ကြောင်းတရားရေးဌာနကတောက်ကြနေမှာကြေညာခဲ့ပါရယ်တရုတ်စစ်တပ်နဲ့ဆက်နွယ်ခဲ့တာကိုဖုံးကွယ်ထားတဲ့ကယ်လီဖိုးနီးယားတက္ကသိုလ်ကတရုတ်လူမျိုးသိပ္ပံသူတေသည့်အမျိုးသမီးတယောက်ဟာဆန်ဖရန်စစ္စကိုကတရုတ်ကောင်စီဝင်ရုံးထဲဝင်ရောက်သွားပြီးတင်းရှောင်ခဲ့ပြီးတဲ့နောက်အဖမ်းခံခဲ့ရပါတယ်။သူမလည်းဗီဇာအတူပြုလုပ်မှုနဲ့တရားရင်ဆိုင်ရမှာဖြစ်ပါတယ်။ Mizzima TV ရဲ့နောက်ဆုံးအသတင်းလေးကိုရှုစားခဲ့ကြလို့ကျေးဇူးတင်ပါတယ်။မြန်မာပြည်သူပြည်သားများအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေ။ကျမကတော့သီရိစောပါ။